ကာကဒီမနက်မှရိုက်တာဒီမနက်မှအနည်းငယ်ပြန်ရောက်တယ်မိုးကမနေ့ကစင်သွားတယ်ကဒီလိုပဲတပွဲပွဲရောက်တာအခုထိပဲတော့ကညလည်းကြည့်ကြရွာကွာကြီးဒီရေကြီးမဲ့မိုးမျိုးလားမသိဘူး ไปเปลี่ยนพวกแท็กดีเอาไว้ดันลงเปลี่ยนถอดละ Oh, siap tiap ni. Gila weh.